အလုံးမဲမင်္ဂလာပါရှင်အခုတခါဖက်ပြပေးခြင်းနဲ့စာအုပ်ကတော့ဆရာအောင်တင်စီစဉ်ထားတဲ့တာယာမင်းဝေအမတ်တရစာစုများအပိုင်းနှစ်ပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်ရှေဖုံးလူဤ1988အရေးတော်ပုံကာလမှာရေးခဲ့တဲ့တော်လှန်ရေးကြပြလေးပုံကျောင်းဖွင့်ခြင်းကျောင်းသားအထုပ်ပတိဥဒံမျောကျောင်းဖွင့်ခြင်းရွှေဖုံးလူငါတို့ကျောင်းတော်ကြီးရဲ့မော်ကွန်းထိန်သိမ်းရေးအခန်းမှာဟစ်တလာရုပ်ထုကိုလူတစုထုဆင်နေကြတယ်သူတို့ဟာရုပ်ထုရှိမှာကျိန်စာတွေရွတ်ဖက်ပြားရည်စက်တွေကိုမီးရှို့ပူဇော်ဆာယာနိုင်ဖြူရော်ရော်တွေတွန်ကျဲပချာဟစ်တလာပါဇက်ထဲကကြည်စံတစထွက်အံကြလာတယ်သူတို့ဟာကြောက်တင်ပုံပေါ်မှာအဲ့ဒီကြည်စံနဲ့ကြောင်းဖွင့်ပြီးဆိုတဲ့စာကိုရေးသွေးစွန်လက်တွေနဲ့ပြုငါစွာဖိတ်ခေါ်ကြပါပြီငါတို့ကျောင်းတော်ကြီးရဲ့ဟောင်းနှွမ်းနေတဲ့အခန်းလွတ်တစ်ခုဟာတဖြည်းဖြည်းနှစ်90လောက်ပြန်ငယ်ရွယ်သွားတယ်။အရင်ကမမြင်ရတဲ့ဟိုတုန်းကအရိပ်တွေ၊နေရံတွေ၊ခုံတန်းလျားတွေစီကလွန်လူးထား။အဲ့ဒါအောင်ဆန်းတို့၊ကြော်ငိမ့်တို့၊တိမ့်ဖီတို့၊ညိုမြတို့ရဲ့ဝိညာဉ်တွေပဲ။ဗမာပြည်လွတ်လပ်ရေးကိုသူတို့မျက်နှို။ဗမာပြည်လွတ်လပ်ရေးအတွက်သူတို့ယုံကံအာနာရှင်ကိုဖီဆန်ခဲ့ကြတယ်ခုသူတို့ရဲ့ဝိညာဉ်တွေဟာကဘာမကြည့်ဘူးငါတို့သွေးနဲ့ရေးခဲ့ကြတဲ့မော်ကွန်တီတချင်လေးနာစင်ရင်ရာဇဝင်ရဲ့တကြော့ပြန်စိန်ခေါ်ပွဲကိုမျက်ရည်တဝဲဝဲနဲ့စောင့်ကြည့်နေပါတယ်ငါတို့ကျောင်းတော်ကြီးရဲ့ဒီဘက်ခေတ်1989 88နှစ်များတည်းမှာပါတက္ကသိုလ်စာကြည့်တိုက်ထဲမှာဖြူဝါဝအရေးတချို့စာထိုင်ဖတ်နေကြတယ်တချို့ဖတ်တာကြပြစာအုပ်တချို့ဖတ်တာသမိုင်းစာအုပ်တချို့ဖတ်တာနိုင်ငံရေးစာအုပ်ရုပ်တရက်အဖြူရိပ်တစ်ခုဟာထိုင်ရာကထဗမာပြည်ကိုကဲတင်ရတော့မယ်နောက်ထပ်အဖြူရိပ်တစ်ခုစာအုပ်ပိတ်ဗမာပြည်ကိုကယ်တင်ရတော့မယ်ဗမာပြည်ကိုထိတ်တုံးခတ်ပေးရမယ်သူတို့ဟာတိတ်ဆိတ်စွာအခန်းပြင်ကိုထွက်သွားကြပါတော့တယ်စာကြည့်တိုင်းရဲ့စာအုပ်ပိတ်တံများလွယ်အိတ်လွယ်တံများဖက်နှက်စည်းတံများအစုံမှာနောက်ထပ်အဖြူရိပ်တစ်ခုထပ်ထွက်နောက်ထပ်နောက်ထပ်ငါတို့ကျောင်းတော်ကြီးရဲ့စာမတင်ဖြစ်တဲ့စာသင်ခန်းတစ်ခုမှာအယိုးစုတအုပ်အစီအဝေးလုပ်နေတယ်အယိုးစုတစ်ခုကထာယာမဖြင်းညင်းစွာထကျွန်တော်တို့တော်လှန်ရေးအာဏာရှင်တွေနောက်ဆုံးနေ့အထိစသဖြင့်ပြောကြားအလုံးငိမ့်သက်နားထောင်နေကြတယ်အခန်းထဲမှာအကျဉ်းထောင်ကပြေးထွက်လာတဲ့ဘိုလ်ချုပ်ရဲ့မိန့်ခွန်းတွေတက်တီဘုံကိုနှောင်ထုံးခတ်ပတ်ကြအပ်နေတဲ့ရန်သူမျက်နာတွေအဲ့ဒီမှာအယိုးစုတစ်ခုကလက်သီးဆုပ်သူ့နှုတ်ကတူတူလေးပြောတောကအဖေနဲ့အမေတော့ကျွန်တော်ကိုမျှော်နေကြတော့မယ်ဗျာကြည်ကွဲစွာသူ့မျက်လုံးပေါက်ထဲကမျက်ရည်ဖြူတစ်စက်စီတက်ကြလာတယ်ငါတို့ကျောင်းတော်ကြီးရဲ့ပရဝံအဝင်အထွက်လမ်းတွေမှာအချုပ်ကားပြပြကြီးတွေတရက်ကျန်းနေနေကြတယ်အဲ့ဒီကားကြီးတွေထဲမှာကဘာမကြီးဗမာပြည်ဒါတို့ပြည်ဒါတို့မြေတို့ပိုင်နေမြေဆိုတဲ့တေးတန်သားယာညီညာစွာပဲ့တင်ပေါ်ထွက်ကျောင်းသားလက်တွေသွေးစိမ်ယိုစီးခဲ့ပြီ
အချုပ်ကားပြပြကြီးရဲ့ဦးထိန်မှာသူတို့ရဲ့တစိမ့်တို့ရဲ့အလံဦးကောင်းခွန်မှာအယိုးနှစ်ချောင်းကန့်လန့်ဖြတ်ထားတဲ့တဒံသားဖြစ်တယ်။ကျောင်းခေါင်လောင်းဦးကြီးဟာထွက်ခွာသွားတဲ့အချုပ်ကားနောက်ပြေးလိုက်ခလုတ်တိုက်ပြီးလဲပြိုကျချိုးလွင်ရှာတာတဲ့ခေါင်လောင်းတန်ထွက်ရမယ့်အစားတားရီအမေလိုက်ရှာနေတယ်လေတားရီဆိုတဲ့ငိုရှိုက်ညီးတွားတဲ့အဖြစ်နဲ့သာရာဇဝင်တုန်ခါအောင်မြည်ဟီးလာခဲ့ပြီငါတို့ကျောင်းတော်ကြီးရဲ့နီမောင်တော်လန်ကြီးလမ်းငယ်များမှာတောင်းအလံတလူလူလွင့်ထူလို့ကျောင်းသားတွေခြိလာပါပြီရင်တအုံလုံးပွင့်ထွက်နေတဲ့ကျောင်းသားကရှေ့ဆုံးကအလံကင်ပြီးသွေးပွက်ပွက်အန်ထွက်နေတဲ့ကျောင်းသားတွေကနောက်ကခြိတက်လိုက်ပါလာတယ်ဒီမိုကရေစီရရှိရေးတို့အရေးအာဏာရှင်စနစ်ကျဆုံးရေးတို့အရေးတဲ့ကိုကိုကိုတခါတည်းအတူပါချရင်တိုက်ပွဲဝင်ခဲ့ကြရတဲ့ငါတို့ရဲ့တော်လှန်ရေးဘယ်တော့မှအရှုံးမပေးဘူးဟေ့တနတ်တန်တစ်ချက်ဖောက်ရင်ရာဇပလင်မီးဟုံဟုံတောက်သွားမယ်နောက်ဆုံးနေ့အထိငိုင်မြင်းနေတဲ့အင်းရရေပြင်ဟာရုတ်တရက်ရဲရဲနီဆွေးသွားတယ်ချက်ချင်းပဲရေငွေ့ပြန်တက်ကောင်းကင်ထံမှာတိမ်အဖြစ်မိုးဆက်ကိုကျောင်းတော်ကြီးကိုမိုးသွေးတွေပြန်ရွာချလျက်တပြက်မိုးတွေချိန်ဒိန်ဒုံဆူညံသွားတယ်အဲ့ဒီအခါကျောင်းတော်မှာပန်းတွေဖြက်ခနဲပွင့်ကြငှက်ဆိုးတွေဝေါကနေထပြန်ကြတိရွက်တွေတလက်လက်တောက်ပါကြခုံတန်းလျားတွေအုတ်ကူအဖြစ်ပြောင်းလဲကြမြေကြီးတွေတုံခါတော်လဲကြတို့အေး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 ကျွေးကြော်တန်းတွေနဲ့ဗမာပြည်ကြီးတဝုံဝုံရုံကန်နိုးထပြီးနောက်ဆုံးညင်သက်သွားတဲ့အခါငါတို့ကျောင်းတော်ကြီးဟာတလဲလဲတဝင်းဝင်းသွေးနီရောင်တောက်ပါခါအာဇာနီသူရဲကောင်းတို့ရဲ့ဂူဘိမှန်ကြီးပမာသာတည်ရှိနေပါတော့တယ်ကျောင်းသားတွေနဲ့ကျောင်းတော်ကြီးကြားခုသွေးပင်လဲကြီးချားနေပါပြီကျောင်းဖွင့်ပြီးဆိုတဲ့အာဏာရှင်တွေဟာသွေးပင်လေကြီးကိုကြော်နေထုံတရာကြီးကိုကြော်ခင်ပေးတယ်တချို့တွေကကြောင်းတက်လာကြလိမ့်မယ်အဲ့ဒီထဲကတချို့ဟာအကြောင်းကြောင်းကြောင်းပါလို့စိတ်မကောင်းစွာပြောရင်ထုံတရာကိုရှောင်နေကြောင်းခန့်အတွင်ဝိတရားအရာထိုင်ငါတို့နားလေခွင့်လွန်နိုင်ပါတယ်တချို့ကတော့ဂုံတုဂုံပြိုင်ကောင်းကြောင်ပြောရင်ထုံနှံတင်တဲ့ပန်းခင်းကိုဖြတ်ရီစားထားဖို့ကြောင်းပြန်တက်လိမ့်မယ်အဲ့ဒီလိုလူစားတွေကိုတော့ငါတို့ကခွင့်လွတ်သည့်တိုင်အောင်ရာဇဝင်ကခွင့်မလွတ်သည်၍သူတို့ဟာတမိုင်းမှာတစ္ဆာပေါင်းများတာဖြစ်တယ်ကြောင်းသားနဲ့ကြောင်းတနေ့တော့ပေါင်းရမှာပဲငါတို့တွေသွေးပင်လေကိုဖြတ်ကူပြီးကြောင်းကြီးစီအရောက်သွားကြမယ်သွေးပင်လေကြီးဟာတငွေ့ငွေ့ပူချစ်စုပွက်ထက်ကောင်းခင်မုံတိုင်းတို့အစပြိုးသွေးလှိုင်းတပူတဝုံဝုံပြင်ထန်ငါတို့တွေလှဲ့မပြန်ဘူးငါတို့တွေကတချို့ဟာကိုအယိုးကိုချိုးလေအဖြစ်ထွင်ထူငါတို့အထဲကတချို့ဟာကို့အသားကို့လီလေးနေရန်အဖြစ်ခင်ရိုက်ငါတို့အထဲကတချို့ဟာကို့လက်ဖွားကို့ရိုက်ဖြက်လေးရွက်အဖြစ်ဆက်ချုံမုံတိုင်းကိုခွဲဝင်သွေးပင်လေကိုဖြတ်ပြီးကျောင်းတော်ကြီးစီသွားဖို့လုပ်နေတယ်နောက်ဆုံးမှာတောင်းအလံကိုဖြောင်းဆန့်အောင်လွှင့်ထူရင်အမှန်တရားတစ်ခုထံငါတို့သစ္စာအဋိဌံပြု
ဒီမိုကရေစီတိုက်ပွဲဝင်တငယ်ချင်းကသူရဲကောင်းတို့ထားဝစဉ်မပြတ်ပြေနိုင်လောက်အောင်ညင်မြတ်စွာကြာဆုံးခဲ့တော့တင်တို့ဤဝိညာဉ်တကူတော်များသည်ငါတို့ဤရှေးနောက်ဝဲရာထက်အောင်ဝင်ကျင်၌ပြည့်နှံ့တည်ရှိကြကုန်တော်ဤထို့သောတင်တို့ဤဝိညာဉ်တကူတော်များသည် ငါတို့ဤခန္ဓာကိုယ်နေရာအနှံ့အပြားသို့ထိုးပေါက်ယိုစိမ့်စည်းဝင်ကယဲရင်ခြင်းမှာငါတို့အားဖြစ်တည်စေတော်၏။အိုသူရဲကောင်းတို့။အိုကြာဆုံးလေတော့ဒီမိုကရေစီတိုက်ပွဲဝင်တငယ်ချင်းဟောင်းသူရဲကောင်းတို့။ပမာပြည်ကိုရှစ်ခိုးကဤသွေးပင်လေအားငါတို့ဖြတ်ကူအံ။ မိုးလုံးပြေကောင်းချီဩဘာပေးတံများကြမှာငါတို့ဤအရေးတော်ပုံအောင်မြင်ပါစေတည်းကြောင်းသာအထုပ်ပတ်တီရွှေဖုံးလူမင်းရဲ့ရုပ်အလောင်းဟာချင်းသစ်ကူထဲမှာရှိလိမ့်မယ်အမောင်ဆုံးဆုံးမှာအရာအလုံးမေ့ဖြောက်ပြေနောက်တစ်ခေတ်မင်းအောင်မြင်စီကွယ် အကွဲနေတော်လက်များနဲ့ဖျားသခင်ထံငါတို့ဆုတောင်းမင်းကောင်းရာသူကတိလာပါစေလို့ငါတို့ရဲ့သွေးတစက်ကိုထောက်ဝက်ခွဲမင်းကတွင်နေတဲတဲလီလျှော့ချကြည့်ရင်နှကန်းတီများကဖွာဖွာတိုးတိုးလေးလှောက်ရှားအောင်မြည်ဒီမိုကရေစီလို့ဆိုလိမ့်မယ် ညီလေးရရနိုင်မဲဆိုရင်မင်းရဲ့အယိုးတမုံကိုနိဗ္ဗာန်ဘုံအထိယူပြီးဖျားရှင်ကိုပြကြည့်ခြင်းနဲ့မင်းဟာသူရဲကောင်းလေးဖြစ်တယ်မင်းဟာအာဇာနီလေးဖြစ်တယ်မင်းဟာဗမာចောင်းသားလေးဖြစ်တယ်လေရင်ငက်တလို့ငက်ခဲ့ရတဲ့ဗမာပြည်ကလူအခွင့်အရေးဟာ အကျဉ်းထောင်ထဲမှာတင်ချိုင်းမြေမှာတရားရုံးရဲ့ရာဇဝတ်မှုထဲမှာရှိနေတယ်။မင်းစွန့်ခွာခဲ့တဲ့စာတင်ကြောင်းကလေးမင်းတရင်တွေမင်းနေပြီ။မင်းရဲ့စာအုပ်ဟောင်းထဲမှာဆရာမရဲ့မှတ်ချက်မင်းအတွက်နောက်ထပ်စာအုပ်အသစ်လေးပါတဲ့။ စာအုပ်မလုံလောက်မှုဖောင်တိန်မလုံလောက်မှုမုံစားစင်းချိန်မှာကြောင်းခန့်နဲ့အိတ်နေမှုစတဲ့လူမှုကိစ္စအဝဝမင်းကြီးမှမဟုတ်ခဲ့ပါဘူးကွယ်တိုက်ပွဲမှာချွန်မြစွာတောင်းဆိုနိုင်ဖို့ခေါလောင်းအိုကြီးကိုနှုတ်ဆက်ချီတက်လာတဲ့အာဇာနီလေးရဲ့ ခုတောင်းရဲ့တကြောင်းစာဆုံးသမိုင်းစဉ်ကိုထမ်းရာဇဝင်ကြံခတ်သွေးဆက်ရွှဲစူးခုတော့မင်းရဲ့ခုံနံပါတ်လေးငိုနေပြီရွှေဖုံးရောင်လက်ဝင်းနဲ့နှင်းပြပြမနှက်ဦးများမှာဒုက္ကပါကိုပြန်လာအောင်မလာရင်အမျိုးပါသာတာသနာအတွက် ตาနှုတ်ဆက်ခဲ့ပါတယ်တဲ့မင်းထားခဲ့တဲ့စာတို့ကလေးမင်းတို့အိမ်ကိုပေးလိုက်ပြီရိုင်းနဲ့ကျင်းမြောင်းနေတဲ့မင်းတို့ရဲ့အိမ်ကလေးထဲမှာမင်းရဲ့ဖေဖေဟာလက်သီးကိုကြစ်ကြစ်ပါအောင်ဆုပ်ထားတယ်မင်းရဲ့မိမိဟာအခန်းထောင်မှာညိတ်သက်စွာထိုင်ပြီးမျက်ရည်စီကြောင်တစ်ခုကိုအဖော်ပြု ရှင်တဲမှာတော့ตาပြန်လူနေရှာရော့မယ်ကောင်းမွန်စွာတကြိုပီးစီးပါကြောင်းနဲ့အလောင်းကိုမှမမြင်ရမတွေ့ရဘယ်နေရာမှာကြဆုံးခဲ့တယ်လဲညီလေးရဲ့
Tao yo kali lube. Me ye a topa di ha. A dang man pare. Dai bue winne. Nue lu betchi. Kai ji nisu. Yao lia bawa assassama. Me. Mo puya jin yaswane. Kin we ba li me. Ain't he a ma? The car car, me mea ye though day. So cha cha lo eagerly. Kibi kitten, then ye shari. Kid lulama, down da lulame. A joy name like Audrey. Down da a ye sura. Me ma, mashige babu. Paya kima so ye. Jehana pite a tea lee mame. Dabi me. A mau kimaro. Anna shingo pisane. Ni li ye. Minting mane. Can you jago a meow san lo pipao? A weasel a mezo. Bawa da so, me yao kere. Sim mau dan zaye. Qua da sheshe pitane. Kiye sim yingali lo meha. Yazo wingo to que. Daibuego tongpa. Me dao suche. Kitte buzo. Dolane nili ye. Kuda abao ye gao chi oba tansi. Me yao ya yaga jaba zi. Nili ye. Yazo win ye ya sa obe. Dolan ye ma e dono. Se cha daba. A ya a longo me piao. Tui ne di sao de ogu de lo. De lo ga lo lin zi da gui. Deng da yu yi. Democracy down de leng a. Ke zhen zhen zhao li rui api. Sui ni zhen den lu ao mien ma ba. Ba ma bi a dwe lu a de. Lu a kun yi ne democracy. A shi ba a yen ma. Chin de dui chi la bi. Simian rui bian la bi. Kudang rui bian la ni bi li. Ni li ye. Ni chan zwa. Yi miya zwa. Xin tan zwa. Nao bo wa ma mi yam ji zan gui. Ba wei pi pi. Xiang wei de lu lu jia re ma. Min chi de pa ma bi ji ha. Dao a lang gu. Ban lu la lu. O. Dao a lang gu. Ban lu, ban lu. La lu ba be, ni li ye. U dan, shui pong lu. Bia wen wu wa re, sang ni miya ga da. Da ma ye ba da za ka pi me su ye. Da li lin ka yu ne, dui ni za dui. Du mi ma, mai mai wi yo me. Di du ye a yu ri ga. Xian du gu ba lou ya mei lu. An qi po po yi nyun jia ra. Da mai lu su ya mei. Xia zhou yin su ye a yu dun dan. Ba du tan ba. De sang duan me li nian du ye. Di ba ga ba ki ye. Ye yin ne da mai zhang ha. Du bi ga zhang da a lang dui si ma shi de. Da biao xia ni de a mi gu. Tu ao ga mi ga. Mi mi lu. Du du li ko ni de. Mi mi ye. Mi mi ye. Mi mi ye. Sa ba yin ye san ni su ja. Bi da za pi ya re re sha ma li ha. E ya re ma ngu ni de. Ni win ye san ni ja. Da pong pi ya re zang da ri. La ma bo ma dai bui win ni de. Di ni bwai ha, xiong xiong nai nai, xin piang jian da a di ga su re bwai ma ho bu. Tu te gu te a piang nui, wun yin jian xai kwe re bwai pite. He, jiu zin, ngai yin go bi la ge me. Miu, shui pong lu. Nye ma bi nyin jian ma zi. Tui za rui su lu. A lan u ma. Gu a mi chay lu.
就是因为真的路在不会为你把的。被你们差压低的大记住也叫啥欧妈。当有利率当也脆弱。明明灭意为有没。十三十九年的人人的略一代不会灭。某娃表为可怕没几步。被路的去当的去。但你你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